ရုပ်တဲ့ကြည့်တော့ဒီလိုပဲလက်ဆက်တဲ့ဒီဝင်ပြတာလည်းကြောက်ပဲသင်္ခါရလှုပ်ပြီးလို့ကိုဟုတ်လားမှန်ပါတယ်ဆရာဒါပြီးလေဒီလိုမဟုတ်ပါဘူးတဲ့သင်္ခါရလှတ်ပြီးသင်္ခါရရဲ့သဘောထဲမှာသေချာကြည့်သမှာတဲ့ဝင်ရင်တော့ငါဖြစ်အောင်လှုပ်ပေးဦးမှာပဲဆိုတဲ့လုံးလာပြောကဗျာပါဒဘာမှမရှိဘူးတဲ့ရှင်းလားမရှိဘူးဆရာရှင်းဘူးသူကအကျိုးတရားလားဟုတ်လားမှန်ပါတယ်ဆရာဒါရင်မဲ့လို့နေဟာဝင်ရင်ဖြစ်အောင်လှုပ်ပေးမယ်ဆိုတဲ့တတ္တိညာနေသေးရှိသလားဝင်ရင်ဖြစ်အောင်လှုပ်တတ်တဲ့သဘောရှိသလားဝင်ရင်ဖြစ်အောင်လှုပ်ပေးလိုက်တဲ့လုံးလာပြောကဗျာပါဒရှိသလားမိတ်သင်္ခါရတဲ့ဘာမရှိရှင်းမရှိဘူးဆရာမရှိတော့မရှိပါဘူးဆရာဘာမရှိဒါပေမဲ့ဒီဝင်ရင်ကသင်္ခါရကြောင့်ဖြစ်တာမှန်တယ်နော်မှန်ပါတယ်ဆရာဟုတ်တယ်သမာဓိကောင်းတာတော့ခုနပြောသလိုလွယ်ပြောင်နဲ့ခက်လက်ခက်တယ်ရုပ်တဲ့သဘောသွားတိုးလိဒီမှာတိုးလိတာလွယ်ပြောင်နဲ့ခက်တယ်သဘောလေးကြကြစဉ်းစားပြီးအုံတော်တဲ့သွလို့စဉ်းစားသမာဓိကောင်းတာဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်နာယုတ်နေမကြောင့်ဖြစ်ဝိညာဉ်ကြောင့်ဖြစ်တာပါဘလူကြောင့်ဖြစ်ဝိညာဉ်ကြောင့်ဖြစ်တာပါမှန်ဘူးလားမှန်ပါတယ်ဆရာမှန်တယ်ဒါကြိုးကြမိတ်စကားဝိညာဉ်ဟာနာယုတ်ကြောင့်ဖြစ်တယ်နာယုတ်ဒီဝိညာဉ်ကြောင့်ဖြစ်တယ်ဆိုတာဟုတ်ပြီဝိညာဉ်ကြောင့်ဖြစ်တာတော့မှန်ပြီဝိညာဉ်ကအကြောင်းတရားနာယုတ်ကအကျိုးတရားဟုတ်ပြီဟုတ်ဒီနာယုတ်ဒီဝိညာဉ်ကြောင့်ဖြစ်ပြီဒါပေမဲ့အဲ့ဒီဝိညာဉ်ရဲ့တတ္တိထဲမှာကြည်စားမှာသဘောထဲမှာကြည်စားမှာနာယုတ်နှစ်ပါးကိုသူဖြစ်အောင်လှုပ်ပေးတတ်တဲ့လုံးလာပြောကဗျာပါဒရှိသလားမရှိဘူးကြာမရှိလို့လားမရှိပါဘူးကြာဒါပေမဲ့သူ့ကြောင့်ဖြစ်တာမှန်တယ်လားမှန်ပါတယ်ကြာဒီသူ့ကြောင့်သာဖြစ်တာသူလှုပ်ပေးလို့ဖြစ်တာမဟုတ်ဘူးနားလေနားလေပါကြာသူ့ကြောင့်သာဖြစ်တာသူလှုပ်ပေးလို့ဖြစ်တာမဟုတ်ဘူးနော်မှန်ပါတယ်ကြာနောက်တစ်ခါသလရဏလာကြောင်ပြီသလရဏဘာကြောင့်ဖြစ်နာဟုကြောင့်ဖြစ်လို့မဟုတ်လားမှန်ပါတယ်ဆရာသလရဏဘာကြောင့်ဖြစ်နာဟုကြောင့်ဖြစ်သလရဏဘလူကြောင့်ဖြစ်နာဟုကြောင့်ဖြစ်လို့မဟုတ်လားမှန်ပါတယ်ဆရာနာဟုကအကြောင်းတရားမဟုတ်လားအကြောင်းတရားပါဆရာအကြောင်းတရားတော့မှန်တယ်သူ့ကြောင့်ဖြစ်တာပဲတဲ့သူ့ကြောင့်ဖြစ်တာတော့မှန်ရဲ့ဒါပေမဲ့အဲ့ဒီနာဟုထဲမှာသိကြကြီးနာဟုတရားနှပါးတယ်သလရဏကိုဖြစ်အောင်လှုပ်ပေးတတ်တဲ့လုံးလာပြောကဗျာပါဒရှိတယ်မရှိဘူးဆရာမရှိဘူးလားမရှိပါဘူးဆရာဘာမရှိနော်မှန်ပါတယ်ဆရာအဲ့ဒါမှနားမလည်သေးလေငါပြောမယ်ပြုတ်တက်လုတ်တက်တဲ့သူပြုတ်တက်လုတ်တက်တဲ့လူကောင်းငါကောင်းတရားကောင်းဒါတော့သမုဒိနေရာမရှိတယ်မို့လားရှိပါတယ်ဆရာဘ누구ကဘ누구ဘာလုပ်ပေးတာပဲဘ누구ကဘ누구ပဲပို့တာပဲလုပ်တယ်မို့လားမှန်ပါတယ်ဆရာပြုတ်တက်လုတ်တက်တော့သူလို့တော့ပေးကြကြည့်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတဲ့နေရာမှာအဝိဇ္ဇာကသင်္ခါရကိုဖြစ်အောင်လှုပ်ပေးတတ်တဲ့လူကောင်းတရားကောင်းလေးဟုတ်တယ်လားမဟုတ်ဘူးကြာမဟုတ်လားမဟုတ်ဘူးကြာဒီကောက်တော့မောရမှန်ပါတယ်ကြာနော်မှန်ပါတယ်ကြာဒါပြစ်တဲ့လှုပ်တဲ့အကောင်လေးဟုတ်တယ်မဟုတ်ဘူးကြာမဟုတ်ဘူးဘာမှနားမလည်ကြမရှိဘူးတကယ်နားမလည်အောင်သင်ပေးတယ်လဲရမယ်လားအဝိဇ္ဇာကြောင့်သင်္ခါရဖြစ်လာတယ်သင်္ခါရရဲ့တေကိုတေရကောက်လို့တော့စေရနာရိယတို့ဝင်းနဲ့တဖွာဖွာနဲ့ဖြစ်နေတဲ့ကုသိုလ်စေရနာအကုသိုလ်စေရနာတွေကဘာကြောင့်ဖြစ်တယ်လဲအဝိဇ္ဇာကြောင့်ဖြစ်တယ်အဝိဇ္ဇာမရှိရင်မဖြစ်ဘူးတဲ့ဟုတ်ပါအဝိဇ္ဇာရှိလို့တို့ဒီသင်္ခါရဆိုတဲ့စေရနာ၃မျိုးဟာတစ်မျိုးပြီးတစ်မျိုးလှည့်ကပတ်ခါနဲ့ဖြစ်နေကြတယ်ဒီစေရနာတွေကနော်မှန်ပါတယ်ဆရာဒါရင်စေရနာဆိုတဲ့သင်္ခါရလေးတွေဖြစ်နေတဲ့ဥစ္စာအဝိဇ္ဇာကြောင့်ဖြစ်တာတော့ဟုတ်ပြီအဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်သားလေးဖြစ်တတ်တယ်လို့ပြောတာဒါပေမဲ့ဒီအဝိဇ္ဇာကများဒီစေရနာလေးတွေဖြစ်အောင်များလောက်ကြိုက်ပေးတတ်တဲ့အကောင်လေးနဲ့ဖြစ်နေရောလားလို့ကြည့်လိုက်တော့ရှိရတယ်မရှိဘူးကြာအကောင်လေးဟုတ်တယ်မဟုတ်ဘူးကြာပြုတ်တဲ့လုတ်တတ်တဲ့အကောင်လေးဘုံဘုံမဟုတ်ပါဘူးကြာဘာမှတွေးကြမဟုတ်ဘူးရှင်းလေးရသူ့ဟာအကောင်တယ်မဟုတ်ပါဘူးဝိဇ္ဇာပြုတ်တဲ့လုတ်တတ်တဲ့သရဝါကောင်ဟုတ်ပါဘူးငါကောင်ဟုတ်ပါဘူးနော်မှန်ပါတယ်ကြာဒါပြိဿလုံးကဒီလိုက်ဆဲသွားကွာနာယုံဓမ္မကြောင့်တာရဏဖြစ်
Nayo Nabajo Talarana Cities of my Ludo Cities of my David Nayo Nabare Matalarana Fiam Lalu Bimesue Lula Yoga Javara Lua Machi looked at you that door. A Kawatelim Hoba Nare Talarana Padajida and the Pada Nevada of Talarana of Fiera of you. Hogena Hoge, Lodolumia, Jawara, Ludo Kita. Hola. Mamma is that. Hey, Talarana, Nijo Padajida is a Hogla Hobari. I mean, Nijo Padajida is a Hobari, Nipio look beat a lot of Benejo. Don't have your Yavaramba. A jelly. No. So, yeah, jelly. Ada made a Nevada Jido, Talarana Jidela. Mamma is that. Talarana made a head, Talarana, Nijo Padajida is a Hoglan. Benejo. Mahoba is that. Oh, yeah. That may matter of Chitabo. Tanawi of it. I like that. Not a hobo with you. Father Talarana Jidela. Mamma is that. I Talarana be. Nijo Padajida is a Hoglan Miro Benejo. Mahoba is that. Oh, yeah. Tukula Jida, men Nimba of Jidla. Talarana Nijo Padajida is a Hoglan Miro Talana Benejo. Oh, yeah. What do you call what in your well in you? There you go. How that young? I made it a G. Can you see me that here? They have a good young Yalu. This is your whole Yalu. And I made a part of it. I like that. Get Talarana City, no? Mamma is that. Talarana made a head Talarana, Nijo Padajida to the Hoglan. How about it? Oh, wow. No? Nala. Nala. Nijo Talarana City to the Hoglan. Talarana Padajida to the Hoglan, Talarana, one can hold by a change of Kitali to Mola. Mamma is that. Now, you Nala. Nala. Take a young Pada Nemuja here. I like that. Made a young woman a hair, Talarana. Nijo Padajida, who? Very. How about it? Oh, Varela. Deva, no? How Varela? Mamma is that. I mean, near Padati of Milo Bida Bo. Mahoba is that. Oh, everyone, no? Hogala. Mahoba is that. Pada near Padati of Milo Bida Bo. Mahoba is that. How about? How does you know Bida Tulabio? No? Mamma is that. They looked at the account to you. Hogala. Mamma is that. Here and Nalina. Yama is that. Pada would not sit there, would not meet and every don't get that old. How that you sit out there? Pada Fidela. Mamma is that. Made a young woman. Her father, Nina would not appear as who? How about it? Oh, Hogala. He got Baba, no? Hogala. Mamma is that. I didn't near, would not appear, Milo Bida, nah. Mahoba is that. Oh, dear one, no? Look at a move. Mahoba is that. Hey, ho. Now got the Kala in Tanda, then Bajon Kit. We're not out there. My ally. Mamma is that. If Mamma, near the Natabo, no? Mamma is that. Near the Navara. Near Madam Kit. We're not out there. I would not have kid. My ally. Mamma is that. I think I would not miss you. Would not need the Nat and I need of Kid as a Hogla. How about it? Eh, Hobart. No? Mamma is that. I am wearing a Nega Tanati on Milo Village. Mahoba is that. Hogula. Mahoba is that. How does it, Mamma? Mamma is that. How do Mamma? Don't have your Yavaram Sido. Oh, Wirinama, Tanago look being in it, Lola Bioga Javara Bamsula. Monsieur. Here, Monsieur. That is a Ubara Mogavi, Ubara Nebuji, And now don't get out. another kid. How get that? Mamma is that. Tanami, the hair. Head and Ubara, Name of Kids who Hogala. How about it? Eh, Hog. Manano, Mamma is that. do don't get that a man. I don't want to know Yagomina. Yaga is that. Tari. Head and Ninga. Uparango, Nepio, look Billy Kalali. Mahoba is that. Oh, Bogula. Mahoba is that. Tara Dewey. Mohudet. Mahoba is that. Two men look like that, Lola Bioga Javaram Sibo. Monsieur is that. Eh, Ramsey. That lady there,
ရထားတဲ့တရားကိုတရားသားလေးနဲ့ပြန်ကောက်ကြည့်ပြီးတော့ပဋိစ္စသမုပ္ပါဝင်စားကြကမှာလှည့်ကြကမှာအလကားအားလက်ချိန်လေးရလို့ရှိအဖော်ရှိရင်အဖော်နဲ့အဖော်မရှိရင်စာခရစ်ပေးချကြည့်ပြီးတော့ဒစိကြီးနဲ့စဉ်းစားပြီးတို့တန်ត្រာကြီးလဲနေဒီလိုပါပဲလားဒီစာရဲ့ပြကြတာမူဝါပြချပြတာဖြစ်တာကတို့ရဲ့အစ္ဆဒတဏ္ဍဖြစ်နေတဲ့တရားတွေပြဘဝအဆက်ဆက်ကဟိုတန်ត្រာအစတွေကတဘွားပြီးတဘွားဆက်ကဒီလိုဖြစ်လာတာပြန်သုံးသပ်ကြည့်သားဥပါဒကြောင့်ဘဝဖြစ်တယ်ဘဝမိသားကွာဘဝမိတော့ဖြစ်ဥပါဒကြောင့်ပါဆရာဟုတ်ကဲ့လားမှန်ပါတယ်ဆရာဒါဥပါဒမေကြီးသားဥပါဒနဲ့ကြောင့်ဘဝဖြစ်တယ်ဆိုတာဟုတ်ကလားဟုတ်ပါတယ်ဆရာဟုတ်တယ်ဥပါဒကြောင့်ဘဝဖြစ်တာတော့မှန်တယ်ပေါ့မှန်ပါတယ်ဆရာအကြောင်းကတော့ပြောလို့မရဘူးပေါ့မရပါဘူးဆရာသူ့ကြောင့်ပဲဆိုလားဒါပေမဲ့ဥပါဒကဘဝကိုဖြစ်အောင်လုပ်ပြီးတယ်ဆိုတာဟုတ်ကဲ့မဟုတ်ဘူးဆရာဟုတ်ဘူးဘာဖြစ်လို့ဥပါဒကလုတ်တက်ပြုတ်တဲ့ပုဂ္ဂိုလ်တော်မဟုတ်ပါဘူးလို့နားလည်ပါဆရာတော့ဘဝကြောင့်ဇာတိဖြစ်တယ်ဇာတိဒီကမေနေမှုကြောင့်ဖြစ်ဘဝကြောင့်ဖြစ်တယ်လုံးမလားမှန်ပါတယ်ဆရာအကြောင်းကပြောလို့မရဘူးနော်မှန်ပါတယ်ဆရာဒါရဲ့ဘဝကြောင့်ဇာတိဖြစ်တယ်ဆိုတော့ဘဝကဇာတိဖြစ်အောင်များလုတ်ပေးတတ်တဲ့သဘောတတ်ဒီလုံးလာပြောကဇာဝရရှိကြလားမရှိပါဘူးဆရာမရှိဘူးနော်မှန်ပါတယ်ဆရာဇရာမရဏမေးတယ်နဲ့ဇရာမရဏမြင်မှုကြောင့်ဖြစ်ဇာတိကြောင့်ဖြစ်ဟုတ်ကဲ့လားမှန်ပါတယ်ဆရာဇာတိကြောင့်ဖြစ်အကြောင်းကလည်းပြောလို့မရဘူးဇာတိကြောင့်ဖြစ်တာတော့မှန်တယ်ဒါပေမဲ့ဇာတိကဇရာမရဏနှစ်ပါးကိုဖြစ်အောင်လုတ်ပေးတတ်တဲ့လုံးလာပြောကဇာဝရရှိလားမရှိပါဘူးဆရာသူပုဂ္ဂိုလ်တော်မဟုတ်ပဲနော်မှန်ပါတယ်ဆရာပြုတ်လုတ်တတ်တော့အကောင်တဲလည်းမဟုတ်ဒါပေမဲ့အကြောင်းကတော့သူ့ကြောင့်ဖြစ်တာမှန်တယ်မဟုတ်လားမှန်ပါတယ်ဆရာဒါကြောင့်တစ်ခုသေးချာကြည့်စုသုံးတာဆင်ញင်သွားရဲ့တဲ့အဝိဇ္ဇာကသင်္ခါရဖြစ်အောင်လုပ်ပေးနိုင်တော့လုံးလပယောကဗျာပါဒမရှိနော်မှန်ပါတယ်ကြာရှိရလားမရှိပါဘူးကြာမရှိအဲ့ဒါကိုလုံးစီပတ်စီနဲ့လဲပတ်ကြီးပြီးသွားတော့ကပြုတ်တက်လုတ်တတ်သောပုဂ္ဂိုလ်တော်ရှိတယ်ဆိုတဲ့ပုဂ္ဂလတ္တအတ္တကြီးကအစွဲပြီးဟူသောအတ္တဒိဋ္ဌိကြီးကွာနိုင်ရှင်းနိုင်လင်းနိုင်တယ်နော်မှန်ပါတယ်ဆရာအတ္တဒိဋ္ဌိမှန်ပြီမှန်ပြီရတယ်ဆရာအတ္တဒိဋ္ဌိပုဂ္ဂလတ္တအတ္တကြီးဆိုတဲ့အယူဒီအတ္တဒိဋ္ဌိခေါ်၎င်းအပြာပါရတရားတစ်ခုကိုစစ်စစ်ကြည့်ရှုတဲ့အခါမှာတရားတစ်ခုကိုဖြစ်သွားအောင်လုတ်ပြီးတတ်သောလုံးလပယောကဗျာပါရလုံးမရှိမှန်းသိတဲ့အချိန်မှာပုဂ္ဂလတ္တအတ္တဇီဝပြုတ်တက်လုတ်တတ်သောပုဂ္ဂိုလ်တော်ရှိတယ်ဆိုတဲ့အဝနာကြောက်ွယ်ကောင်းသောအတ္တဒိဋ္ဌိကြီးကကွာနိုင်ရှင်းတဲ့လင်းနိုင်မလေးရစက်ကလေးဧကထာနိနာနတာနိအပြာပါရနိအပြာပါရပြာပါရမရှိသောနိကိုအပြာပါရနိခေါ်၏ပြာပါရဆိုတာလုံးလပယောကမရှိတာပြုတယ်လှုပ်တယ်ဖန်ဆင်းတယ်ဖန်ပြီးတယ်ဒီလိုပြုခြင်းလှုပ်ခြင်းဖန်ဆင်းခြင်းဖန်ပြီးခြင်းဆိုတဲ့လုံးလပယောကပြာပါရမရှိခြင်းသည်အပြာပါရခေါ်၏ဒါကြောင့်ဒီခုပဋိစ္စသမုပ္ပါဒေသနာတော်ကြီးမှာအဝိဇ္ဇာကစသရမရဏကြောင့်အကြောင်းကျိုးဆက်ဆက်ပြီးတော့ဖြစ်ပြသွားတဲ့နေရာလေးတွေဒီချာနမာရီကောင်းတာစဉ်းစားကြည့်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကြောင့်နာဟုဖြစ်တယ်နာဟုကြောင့်သလရဏဖြစ်တယ်သလရဏကြောင့်ဖတ်တာဖြစ်တယ်ဖတ်တာကြောင့်ဝေဒနာဝေဒနာကြောင့်တဏှာတဏှာကြောင့်ဥပါဒံဥပါဒကြောင့်ဘဝဘဝကြောင့်ဇာတိဇာတိကြောင့်သရမရဏ
သောကပရိဒီဝဒုက္ခဒေါမနတာဥပါယကဒါအကြောင်းအကျိုးဆက်ဆက်ပြီးတော့အကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတာတော့နားလည်သွားအကြောင်းမရှိဘဲနဲ့အကျိုးတရားမပေါ်အကြောင်းရှိလို့အကျိုးတရားပေါ်တယ်ဆိုတာဒါသင်ကြားဒါဖြင့်အပြာပါဒဤအနေအားဖြင့်ဒီကမ်းပါလို့ပြာပါဒမရှိဘူးအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတဲ့နေရာမှာအဝိဇ္ဇာကြောင့်သင်္ခါရဖြစ်တာမှန်တယ်အဝိဇ္ဇာကအကြောင်းတရားသင်္ခါရကအကျိုးတရားအကြောင်းတရားနဲ့အကျိုးတရားဒီလွှဲပြောင်းပြီးမရအဝိဇ္ဇာကြောင့်ဒါလည်းသင်္ခါရဖြစ်ရဒါကတော့အကြောင်းကြောင့်သင်္ခါရဖြစ်တယ်လို့မဆိုနိုင်အကြောင်းနဲ့အကျိုးလွှဲပြောင်းလို့မရဘူးနော်မှန်ပါတယ်ဆရာသင်ကြားဘူးလားသင်ကြားပါတယ်ဆရာဒါရင်လည်းအဝိဇ္ဇာကသင်္ခါရဖြစ်အောင်လှုပ်ပေးတတ်သလားလှုပ်ပေးလိုက်တာလားလို့ဆိုတော့ဘယ်ပြောမဟုတ်ပါဘူးဆရာဟုတ်ဘူးနော်မှန်ပါတယ်ဆရာအဝိဇ္ဇာကသင်္ခါရဖြစ်အောင်လှုပ်ပေးတတ်တယ်လှုပ်ပေးလိုက်တယ်လို့ဆိုရအောင်အဝိဇ္ဇာကပုဂ္ဂိုလ်တရားကောင်လေးဟုတ်လားမဟုတ်ပါဘူးဆရာအတ္တကောင်လေးဟုတ်လားမဟုတ်ပါဘူးဆရာဟုတ်ဘူးနော်မှန်ပါတယ်ဆရာသိနေတာကဒီအကြောင်းကြီးဆက်ဆက်ပြီးတော့တဏ္ဍာဆက်ရကြီးအဆက်မပြတ်လဲနေတာငါလှုပ်လို့လေတာလူရတော့အတိတ်ဘဝကအဝိဇ္ဇာသင်္ခါရငါလှုပ်လာလို့သိရရဲ့ဒီဘဝဝိညာဉ်နာဥပ္ပလာရဏစပြရဖြစ်ရတယ်တနည်းလူရတော့အတိတ်ဘဝကုသိုလ်ကအကုသိုလ်ကတပံငါကျူးစာအားထုတ်လုပ်ခဲ့လို့အခုကလာပြီးတော့ကောင်းကျိုးဆိုးကျိုးနှမျိုးလာပြီးတော့ခံနေရတယ်လုံတော့ငါခံရတော့ငါဒီလိုလေလားမှန်ပါတယ်ဆရာလုံတော့လည်းပုဂ္ဂိုလ်တော်မှတ်ပြီးလုပ်နေတာခံစားစံစားကြတော့လည်းပဲပုဂ္ဂိုလ်တော်မှတ်ပြီးခံစားနေနော်မှန်ပါတယ်ဆရာဒိဋ္ဌိဆိုကြဆိုကလုံရတော့တိတ်ဘွားကကာမဝန္ဒကုသိုလ်ကဒါနတိလဆိုရဲကုသိုလ်ကောင်းမှုတွေကျိုးစားအားထုတ်အခုကလာပြီးတော့ချမ်းသာကြွယ်ဝလူချမ်းသာဘဝရောက်ဒီစိတ်ခံစားနေရဒီခံစားရရောဘလူခံစားရတယ်ဆိုတော့ငါခံစားရတာပေါ့ဘာလို့ခံစားရလုံရတော့အတိတ်ဘဝတော့ငါကုသိုလ်ကံလုပ်ခဲ့လို့ကောင်းမှုကုသိုလ်ပြုခဲ့လို့ဒီလိုမဟုတ်လားမှန်ပါတယ်ဆရာဒီတတ်တော်မြတ်တူနေတာဘာတူရုံးလဲရုပ်ပေါ်နာမောခန္ဓာပေါ်မှာတူဝေးနေကြဘယ်နဲ့တူလုံရတော့အတိတ်ဘဝကလှုပ်လာတဲ့ကုသိုလ်ကံကိုငါလုပ်တယ်လို့မှတ်မဟုတ်လားမှတ်ပါတယ်ဆရာအခုကမှတ်လားမှတ်ပါတယ်ဆရာအခုလည်းမှတ်ငါကုသိုလ်ကောင်းမှုလုပ်လိုက်ကုသိုလ်တရားအားထုတ်လိုက်နောက်ကငါကောင်းကျိုးချမ်းသာရေးခံစားရလေအောင်မည်ဟုတ်လားမှန်ပါတယ်ဆရာဒီတော့ခုကလုံရတော့တိဘွားကုသိုလ်ကလုပ်တယ်လည်းငါအဲဒါကြောင့်ခုကလာပြည့်စုံကချမ်းသာခံစားနေရတယ်လည်းငါဒီတော့ခံစားရငါမှတ်မဟုတ်လားမှတ်ပါတယ်ဆရာဒါ20ကလေးအတိတ်ကလည်းမှားကြတယ်ပြစ္ဆုတ်ပန်လည်းမှားစေအနာကလည်းမှားဦးမှာပဲလို့မှားဦးလားမှားဦးပါပါဆရာတတ်တော်များတူမှုခေါ်ဒါကြောင့်ဒီဒီချာကြည့်ပါတဲ့ဖြစ်လာတဲ့ကအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတော့မှန်တယ်အဝိဇ္ဇာကြောင့်ဒါလည်းသင်္ခါရဖြစ်ရည်သင်္ခါရအဝိဇ္ဇာမှတပါအကြောင်းလွှဲကြောင်းလို့မရပါနော်မှန်ပါတယ်ဆရာဒါပေမဲ့လို့အဝိဇ္ဇာကသင်္ခါရဖြစ်အောင်လှုပ်ပေးလိုက်သလားလို့ဒီလိုမျိုးတော့မဟုတ်ကြောမဟုတ်ပါဘူးဆရာအဝိဇ္ဇာကသင်္ခါရဖြစ်အောင်လှုပ်ပေးတတ်သလားဆိုတော့မဟုတ်ကြောမဟုတ်ပါဘူးဆရာဟုတ်ပါဘူးလှုပ်ပေးနိုင်တဲ့လှုပ်ပေးတတ်တဲ့တတ္တဝါကောင်လေးဟုတ်ကလားမဟုတ်ပါဘူးဆရာအတ္တကောင်လေးဟုတ်ကလားမဟုတ်ပါဘူးဆရာအေးအဲ့ဒီလိုဒီဉာဏ်ထဲမှာပြတ်သားနားလေသွားဟောအဝိဇ္ဇာဆိုတာလည်းပဲသေချာကြည့်လိုက်တော့ဘာရှိဘာမှမသိတတ်သောမောဟတေကိုတရားရဒီမောဟတေကိုတရားကဗမာလူပြန်လိုက်တော့မသိတာလို့သူတို့ပြောဟောမသိတဲ့သဘောတရားတက်ကလေးပဲဟုတ်ဘူးလားမှန်ပါတယ်ဆရာလူဖြစ်လာလားဆိုပါပဲသင်္ခါရဖြစ်ကြောတဲ့သင်္ခါရဘလို့ပုံစံပြီးသင်္ခါရအပုဇ္ဇဝိသင်္ခါရအနေစာပြီးသင်္ခါရ
ဒီကုသိုလ်အကုသိုလ်စေတနာ၃မျိုးဟာဖြစ်လာရမယ်တဲ့ဒါကြီးလို့ဖြစ်တာတော့အဝိဇ္ဇာကြောင့်ဖြစ်တာပေါ့တဲ့ရှိအဝိဇ္ဇာဖြစ်လိုက်လို့သူဖြစ်တာအဝိဇ္ဇာကမရှိရင်ဒီသင်္ခါရ၃မျိုးဒီဘယ်နဲ့လူမှမဖြစ်ကောင်းပါ့မလားမဖြစ်ကောင်းပါဘူးဗျာဒါဖြင့်ဒီချာကြည့်လို့အဝိဇ္ဇာထဲမှာအဝိဇ္ဇာတတ္တိအဝိဇ္ဇာရဲ့သဘောထဲမှာငါတော့သင်္ခါရဖြစ်အောင်လှုပ်ပြီးမှပဲလှုပ်ပြီးလိုက်မယ်ဆိုရက်လှုပ်နိုင်တဲ့လုံးလပြောကပြာပါရရှိတယ်မရှိပါဘူးဗျာမရှိတောင်သူအပြာပါရတရားလို့နော်မှန်ပါတယ်ဗျာအပြာပါရတရားလို့ပြီးတော့ဒီခန္ဓာကသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဆိုတဲ့နေရာမှာသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဆိုတာမှန်တယ်အကြောင်းအကျိုးကတော့ပြောလို့မရတော့ဘူးတဲ့သူ့ကြောင့်ဖြစ်တာတော့မှန်တယ်ဒါပေမဲ့လို့ဒီသင်္ခါရကဝိညာဉ်ငါဖြစ်အောင်လုပ်ပေးမယ်လို့သူ့မှာသဘောတတ္တိရှိတာမရှိပါဘူးဗျာပြုတတ်လုပ်တတ်တဲ့တတ္တိသဘောရှိတာမရှိပါဘူးဗျာရှိဘူးပြုလုပ်ပေးလိုက်လို့ဝိညာဉ်ဖြစ်တယ်ဆိုတာဟုတ်ကလားမဟုတ်ပါဘူးဗျာဟုတ်ဘူးနော်မှန်ပါတယ်ဗျာသင်္ခါရဖြစ်ရင်ဝိညာဉ်ဖြစ်မှာပဲသင်္ခါရကြောင့်ဝိညာဉ်ဖြစ်တာမှန်ဒါပေမဲ့လို့သင်္ခါရကဝိညာဉ်ငါဖြစ်အောင်လုပ်ပေးလိုက်တယ်ဝိညာဉ်ငါဖြစ်အောင်လုပ်ပေးမယ်ဆိုတဲ့လုံးလပြောကပြာပါရဘာမှမရှိပါဘူးတဲ့နော်မှန်ပါတယ်ဆရာဒါကြောင့်ဒီသင်္ခါရလည်းအပြာပါရတရားပါပဲတဲ့လုံးလပြောကပြာပါရမရှိတော့တရားခေါ်ဟုတ်လားမှန်ပါတယ်ဆရာအဲ့ဒါတွေတရုံကြီးပြီးသွားမယ်ဟုတ်ဇရာမဏဘောဂဝိယဒုဝဒေါမနတဥပါဒရောက်သန္တရာစေကြီးဆက်မိတော့ဒီတိတော့ဒါပဲလို့သတ္တဝါများတူမှုနဲ့တန္တရာအစရခဏကြောင်သူလူပဲလာရဲ့အပေါက်ပေါက်မှားမှန်းသိကြတယ်ဆိုရဆိုကံကမလူတူတဲ့ပါဏာတိပါဒအဒိဋ္ဌကာမိတုမုဒ္ဒဝါဒပိတုနာမုဒ္ဒဝါဒသူအမေရိယသူများအသက်သတ်တာပြီးတော့ငါပေါ့ဒီလိုမဟုတ်လားမှန်ပါတယ်ဆရာငါတတ်လူလားဒါငါတတ်တယ်ဆိုတဲ့အတ္တကောင်လေးတတ်တာပေါ့အတ္တဝါဒခေါ်တယ်နော်မှန်ပါတယ်ဆရာပုဂ္ဂလတတ်တာအတ္တဇီဝပုဂ္ဂိုလ်တဲ့သရဝါတဲ့ကိုယ်တဲ့အသက်လက်ပြတဲ့ရှိတယ်ဟုတ်တယ်မှန်တယ်လို့ပြောကြတဲ့အစွဲခေါ်တယ်အဲ့ဒါကတော့များတယ်ဒီအတ္တဒိဋ္ဌိအစွဲကတော့များတယ်များတယ်စွဲရငါဟုတ်တယ်ငါကိုဟုတ်တယ်ငါလူဟုတ်တယ်ယောက်ျားမိန်းမဟုတ်တယ်ပုဂ္ဂိုလ်တော်ဟုတ်တယ်အကောင်တယ်ဟုတ်တယ်အတိယတဏ္ဍဟုတ်တယ်အဲ့ဒါအတ္တဒိဋ္ဌိခေါ်နော်မှန်ပါတယ်ဆရာအဲ့ဒီဆိုရင်သူများကခိုးသွားတယ်လူခိုးတော့ငါခိုးလာတာပေါ့ငါတတ်လာတာပေါ့ငါလိမ့်လာတာပေါ့ငါလူကျူးလာတာပေါ့ငါတောက်စားမူးတာပေါ့နော်မှန်ပါတယ်ဆရာအဲ့ဒါငါကောင်လေးဆိုတဲ့အတ္တကောင်လေးအနေအားဖြင့်စွဲလန်းပြီးတော့နေတဲ့သူမှုခေါ်ဒါလေးပြုတ်သွားဖို့ဆိုတာရုပ်ပြလွယ်တဲ့တရားမဟုတ်လူ၁၀ယောက်စီမင်းကြီးတယောက်ကလေးပါခြင်းပါပေါ့၉ယောက်ကတော့အတ္တဆွဲနေရွဆွဲဘူးလားဆွဲပါတယ်ဆရာအတ္တဆွဲနေအတ္တဒိဋ္ဌိနဲ့သက္ကာယဒိဋ္ဌိနဲ့ငါတန်းလန်းနဲ့ဒါသမုဒိသစ္စာအနေနဲ့ပြောတာမဟုတ်ပရမတ္တသစ္စာအနေနဲ့ပြောတာလူကပရမတ္တသစ္စာကိုသိပြီးပဲနဲ့ဘယ်နဲ့လူဒီအတ္တကြီးဖြောက်ရပါရပါမရပါဘူးဆရာပရမတ္တသစ္စာအနေနဲ့သိထားတဲ့လူပြောကြတယ်အတ္တကြီးဖြောက်လို့မရပါဘူးရပါတယ်ဆရာဘုံမမရှိမှလို့သိကြတယ်မို့လားသိကြပါတယ်ဆရာငါကိုပြန်ကြည့်ပရမတ္တသစ္စာအနေနဲ့ကြီးတယ်တော့ယုံနာခန္ဓာသာရှိ၏သဘောတရားသာရှိ၏အတုံးအလုံးအခဲအမုံမွအကြီးဖတ်ဘာမှစမ်းသပ်ကြဖို့မရသဘောနာမှုပေါင်းကြည့်ပြီးဖြစ်ပေါ်နေတဲ့ခန္ဓာကောင်ရုပ်ကောင်နာမ်ကောင်ပရမတ်ကောင်ဓာတ်ကောင်နော်မှန်ပါတယ်ဆရာအဲ့ဒီလိုသူဉာဏ်နဲ့မှသိနေတယ်ဒီလိုသိပြီးတော့သမုဒိသစ္စာချိုးပေါက်တဲ့အနေအချင်းငါမှမရှိပဲဆိုတော့ဟုတ်ပါမဟုတ်ပါဘူးဟုတ်ဘူးသမုဒိသစ္စာလည်းမချိုးပေါက်ပါဘူးရဲ့သမုဒိသစ္စာလည်းသမုဒိသစ္စာတိုင်းသွားမယ်သမုဒိအနေအချင်းသမုဒ္ဒရာလည်းဘုရားကိုယ်တော်မြတ်ကဒါဟုတ်တယ်မှန်တယ်လို့ဟောတာလောကဘုရားဟုတ်ရှိဘူးလားရှိပါတယ်ဆရာဘာသစ္စာသမုဒိသစ္စာဟေးဟုတ်
သင်္ခါမရှိဘူးလား ရှိပါရဲ့ဗျာ ဘာသစ္စာလဲ သမုဒိသင်္ဃာပါဗျာ သမုဒိသစ္စာမင်းပြောမှသမုဒိသင်္ခါလောကသင်္ခါမရှိဘူးလား ရှိပါရဲ့ဗျာ ဘာသစ္စာလဲ သမုဒိသစ္စာပါဗျာ လူတွေမရှိဘူးလား ရှိပါရဲ့ဗျာ ဘာသစ္စာလဲ သမုဒိသစ္စာပါဗျာ ယောက်ျားမိန်းမတွေမရှိဘူးလား ရှိပါရဲ့ဗျာ ဘာသစ္စာလဲ သမုဒိသစ္စာပါဗျာ ပုဂ္ဂိုလ်တော်တွေမရှိဘူးလား ရှိပါရဲ့ဗျာ ဘာသစ္စာလဲ သမုဒိသစ္စာပါဗျာ တောတောင်ကြီးတွေသမုဒ္ဒရာမရှိဘူးလား ရှိပါရဲ့ဗျာ ဘာသစ္စာတော့ သမုဒိသစ္စာပါဗျာ နတ်တွေကျမတွေမရှိဘူးလား ရှိပါရဲ့ဗျာ ဘာသစ္စာတော့ သမုဒိသစ္စာပါဗျာ ဘုရားဘုံမရှိဘူးလား ရှိပါရဲ့ဗျာ ဘာသစ္စာလဲ သမုဒိသစ္စာပါဗျာ သမုဒိသစ္စာဟုတ်ကဲ့လား မှန်ပါရဲ့ဗျာ သမုဒိသစ္စာနဲ့သမုဒ္ဒရာမဟုတ်ဘူးလား မှန်ပါရဲ့ဗျာ ဒါကပြမဒါကနတ်ဒါကလူဒါခွေဒါဝဲဒါကျက်ဒါညက်ဒါယောက်ျားဒါမိန်းမဒါပုဂ္ဂိုလ်ဒါသရောသုံးတယ်မဟုတ်လား သမုဒ္ဒပါရဲ့ဗျာ အဲ့ဒါသမုဒ္ဒရာကဒီပရမအမြင်နဲ့မြင်ပြီးတော့ပရမနဲ့ကြည်ဓာရီရဲ့ရှိလို့ရှိသေးတယ်ယုံနာခန္ဓာဟိုကြည့်လေယုံနာခန္ဓာဒီကြည့်လေယုံနာခန္ဓာ30ပုံလုံးအကုန်လုံးသိမ့်ကြုံကြည့်လိုက်တော့ယုံတုံးနာဘုရားခန္ဓာပဲရှိယုံနာခန္ဓာပဲရှိဘာမှမရှိဘူးဆိုပြီးတော့ဒီညတဲ့လေသဘုရားစောကပြင်းမသင်္ဃာတော်များစောကပြင်းမဒီညတဲ့ဒီသဒီညဥစ္စာတွေခုံးသူများလိမ့်သူများအညာပြင်းမလူကငါမမေးရငါမတောက်စမ်းမူရစ်ဒီကောင်ပဲတော့လို့ အပေလေးပါတော့ ဟောဒါသမုဒိအနေနဲ့မှန်ကန်တဲ့တရားသိုးပြည့်စည်လို့မဟုတ်လားဟာ မှန်ပါရဲ့ဗျာ ရာဇဝအပြစ်တန်တဲ့အပြစ်တန်လည်းသိမှာမဟုတ်လား သိမှာပါဗျာ လောကကြီးရောတမန်တော်ကြီးရောသွားရောဒါသမုဒိသစ္စာအတိုင်းနေပြီတဲ့အများကသမုဒိဆိုတော့သမုဒ္ဒါခေါ်လောကကသမုဒ္ဒါလို့ပြင်သမုဒ္တဲ့တဲ့ဟုတ်တယ်လို့လိုက်ကြမှန်တယ်လို့လိုက်ကြရှိတော့မရှိတာတော့အမှန်ပဲတဲ့ပါမတ်နဲ့ကြည့်နော် မှန်ပါရဲ့ဗျာ လူရှိသလား မရှိပါဘူးဗျာ ယောက်ျားလူရှိသလား မရှိပါဘူးဗျာ ပုဂ္ဂိုလ်တော်ရှိသလား မရှိပါဘူးဗျာ ဘုရားရှိသလား မရှိပါဘူးဗျာ သင်္ဃာရှိသလား မရှိပါဘူးဗျာ ဒီပထုံးရှိသလား မရှိပါဘူးဗျာ ကျောင်းကဆရာရှိသလား မရှိပါဘူးဗျာ မြို့ဝနိုင်ငံရှိသလား မရှိပါဘူးဗျာ နတ်တိပြမာရီရှိသလား မရှိပါဘူးဗျာ တောတောင်ကြီးနေသမုဒ္ဒရာရှိသလား မရှိပါဘူးဗျာ ဘာသစ္စာ သမုဒိသစ္စာပါ ဟောနေကြီးကုန်နေကြီးကုန်ပြီ ပရမတ္ထသစ္စာပါဗျာ ဘယ်လိုကောင်းလို့ဒီကောင်းကနားလေ နားလည်ပါ ပရမသစ္စာနဲ့ပြီးတော့ကလောကကြီးအကုန်သုံးစိတ်သွားဘူးလား သုံးစိတ်သွားပါရဲ့ဗျာ ဘာနဲ့ဘာရှိတော့ ပရမတ္ထသစ္စာနဲ့သမုဒိသစ္စာကြီးပါ မဲလေးဟဲ့လောကကြီးအကုန်သုံးစိတ်သွားတော့ဘာနဲ့ဘာရှိတော့တုံး ယုံနာခန္ဓာပဲရှိရတယ်ဗျာ ဘာသွေးထိုးခူသွားတာဖူးတော်ကမသုံးလို့ရောဟုတ်ပြီလား မှန်ပါရဲ့ဗျာ ပရမောတ္တသစ္စာနဲ့ဝိမောရှိလိုက်ရင်ဘုံလောကကြီးသုံးစိတ်ပေါ့လား သုံးစိတ်သွားပါရဲ့ သတ်တဲ့လောကကြီးသုံးစိတ်ပေါ့လား သုံးစိတ်သွားပါရဲ့ဗျာ ဘာလို့ရှိတော့သတ်တဲ့လောကကြီးသုံးစိတ်ပေါ့လား သုံးစိတ်သွားပါရဲ့ဗျာ ဘာလို့ရှိတော့နော် မှန်ပါရဲ့ဗျာ ဘာလို့ရှိ ယုံနာခန္ဓာတွေပဲတွေ့ပါ ဒီဒါပဲတွေ့ဒါရီကအကောင်ထဲအတုံးလုံးခဲပြီလား မဟုတ်ပါဘူးဗျာ ဘာတွေတော့ သဘောတွေပါ ဒီသဘောကြီးကိုင်လို့ကြည့်လို့ရပါမလား မရပါဘူး ကြည့်လို့မြင်ပါမလား မမြင်ပါဘူးဗျာ အဲ့ဒါလည်းပဲဒါပရမတ္တသစ္စာတဲ့နော် မှန်ပါရဲ့ဗျာ တနည်းအားဖြင့်သဘာဝသစ္စာတဲ့နားလည်လား နားလည်ပါ အဲ့ဒီပရမတ္တသစ္စာလည်းပဲဘုရားကိုယ်တော်မြတ်ကအမှန်ဆုံးသောသစ္စာတရားကိုနော် မှန်ပါရဲ့ဗျာ အမှန်ဆုံးသောသစ္စာတရားအခုနငါပြောတဲ့လောကကြီး၌ခွေဝဲကျဲငယ်ရှိတောတောင်ကြီးလေးသမုဒ္ဒရာဆက်ကြောင်းလားဘုံလောကနေလည်းလက်ခတာရှိဘာကြီးလို့သမုဒ္ဒရာနော် မှန်ပါရဲ့ဗျာ ဒါရှိတယ်ဟုတ်လား မှန်ပါရဲ့ဗျာ
သမုဒ္ဒရာတဲ့သမုဒ္တဲ့နေရာပြင်ရှိထားတာကိုရှိလိုက်ပါတဲ့သူများရှိတယ်ဟုတ်ကဲ့လားမှန်ပါတယ်ဆရာသူများရှိသူတို့ရှိလိုက်ပါတဲ့ကန့်လန့်မလုပ်ပါနဲ့ကတိကပ်ပြမလုပ်ပါနဲ့တဲ့ချိုးဖက်ဖြည့်စည်းခြင်းမလုပ်ပါနဲ့နော်မှန်ပါတယ်ဆရာပရမတ်အမြင်သာပြီးတော့ဟဲ့ဘယ်ဘုရားရှိကြီးပဲဘုရားရှိကြီးပဲသင်္ဃာမမရှိပဲကျောင်းကဘုရားမှမရှိပဲပရမတ်အမြင်နဲ့ကြည့်ပြီးတော့ကသမုဒိသစ္စာတွေအကုန်လုံးချိုးဖက်ဖြည့်စည်းပြီးတော့ဘုရားဗုဒ္ဓဝေယဝိသသံဃဝေယဝိသဓမ္မဝေယဝိသဆရာဓမ္မဝေယဝိသမိဘရဲ့ဝေယဝိသယေရှုတရားတွေခြေပတဲ့အနေအချင်းနေလို့ရှိရဲ့သိရင်ပဲပေါင်းလို့ပဲလေးပါကြမှာပါအဲ့ဒါသမုဒိသစ္စာရှိကြောင်းမှန်ကန်ကြောင်းကိုပြတတ်တဲ့လက်တည်နော်မှန်ပါတယ်ဆရာဟောမှာပဲတဲ့တရားကမထားဘူးဘလူးပဲရှင်းရတာမို့သူ့သဘောသူရှင်းသွားတာနော်မှန်ပါတယ်ဆရာအဲ့ဒါသမုဒိသစ္စာညီညာချင်းဖြစ်နေချိန်ကြနေနော်မှန်ပါတယ်ဆရာမျက်စိနှလုံးထားမယ်သမုဒိသစ္စာနဲ့သမုဒိလမ်းကြောင်းတိုင်းမချိုးပေါက်မပြတ်မစည်းပဲနဲ့ကျင့်အပ်သောဝတ္တရားတွေကျင့်သွားရမယ်ပြုအပ်သောအလုပ်တွေပြုသွားရမယ်ဟုတ်ကဲ့လားမှန်ပါတယ်ဆရာပရမတ္တသစ္စာနဲ့ပရမတ္တသစ္စာအတိုင်းမချိုးပေါက်ပြတ်မစည်းပဲနဲ့ကျင့်တန်တဲ့အတိုင်းကျင့်စဉ်အတိုင်းကျင့်သွားရမယ်ပွားများတဲ့အတိုင်းပွားများအားထုတ်သွားရမယ်မချိုးပေါက်မပြည့်စည်ပါနဲ့နော်မှန်ပါတယ်ဆရာအဲ့ဒီသစ္စာနှစ်ပါးမှာသမုဒိသစ္စာချိုးပေါက်ပြည့်စည်ပြီးတော့လှုပ်လို့ရှိရင်လည်းအပယ်လေးပါးလာမှာပရမတ္တသစ္စာချိုးပေါက်ပြည့်စည်ပြီးတော့လှုပ်သွားရင်လည်းပဲအပယ်လာမှာဒီဘယ်မှမသိတာတော့နှစ်ဖက်ပြညာလေးနဲ့သင်ဝင်ပြန်ဟိုဘက်ဒီဘက်မထွက်ဘူးယူပြခြင်းလေးနဲ့သွားရနော်မှန်ပါတယ်ဆရာဒါကြောင့်အခုဒီအခါမှာအဝိဇ္ဇာသင်္ခါရဝိညာဏနာလရဏဖတ်တာဝရဏတဏဥပါဒံဘဝဇာတိစရာမရဏတရား7ပါးအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်အဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်ဆိုတာမှန်တယ်ဒါပေမဲ့လို့အဝိဇ္ဇာကသင်္ခါရဖြစ်အောင်လုပ်ပေးလိုက်တာလားဆိုမဟုတ်ပါဘူးတဲ့နော်မှန်ပါတယ်ဆရာအဝိဇ္ဇာမှာလုတ်တတ်တဲ့သတ္တိတူမရှိပါဘူးတဲ့ရှိရဲ့မရှိပါဘူးဆရာရှိဘူး
လိုတလုံးချင်းကူငါကြတဲ့သဘောကြီးတဲ့ဝေဖန်သွားတော့အဝိဇ္ဇာကစသရမရဏအကြောင်းဆက်လုံးသောတရားတွေမှာတလုံးမှပြုတ်တက်လှုပ်တက်ပြုတ်နိုင်လုံနိုင်ကြိုင်နိုင်သောသွားဤတတ်လုံးလာပြောကပြာပါရဘာမှမရှိတဲ့သဘောလေးတွေပေါ်လာတယ်ပေါ်ဘူးလားပေါ်ပါရဲ့ဆရာဒီလိုပေါ်လာတော့ကွာသံဃာကြီးဒီဝိုင်းနဲ့လဲလာကြတာပဲနော်မှန်ပါတယ်ဒီဝိုင်းကြီးတိုင်းလဲလာကြတာဒါလူငယ်တော့အတိတ်ကငါကုသိုလ်ကောင်းမှုတွေလုပ်လာတယ်ဆိုတာဟုတ်ကဲ့မဟုတ်ပါဘူးဆရာဟုတ်ဘူးလားမဟုတ်ပါဘူးဆရာလူငယ်တော့အတိတ်ကငါကုသိုလ်ကောင်းမှုတွေလုပ်လာလို့အခုကကောင်းကျိုးချမ်းသာတွေငါခံစားနေရတယ်ဟုတ်ကဲ့လားမဟုတ်ပါဘူးဆရာဟုတ်ဘူးတော့မဟုတ်ပါဘူးဆရာဘာသစ္စာပရမတ္ထသစ္စာပရမတ္ထသစ္စာမှန်ပြီမှန်ပြီရဲ့အခုဒီသစ္စာနဲ့ပြောလို့ရှိကြိုက်ပါမလားမကြိုက်ပါဘူးဆရာကြိုက်ဘူးနော်မှန်ပါတယ်ဆရာဒါပေမဲ့ဒီသစ္စာနှစ်ပါးမှာပရမတ္ထသစ္စာကိုမုတ်တက်ဆက်စာအဖြစ်နားလည်မှမြင်မှသိမှမညာပူညာရနိုင်ရောက်နိုင်တယ်ဆိုတော့အခုမြတ်စွာဘုရားကိုရောမြတ်ဒီသာသနာ့စေတူကလူကြီးကိုဟောတော်မူတဲ့ပဋိစ္စသမုပ္ပါဒေသနာတော်ကြီးကြတော့ဟောတာပရမတ္ထသစ္စာတရားပြင်ဟောထားတာနားလည်လားနားလည်ပါဟုတ်ကဲ့မှန်ပါတယ်ဆရာဒါကြောင့်အဝိဇ္ဇာမှာလုတ်တက်ခိုင်တာတော့လုံလပြောကပြပါရဘာမှမရှိသင်္ခါရကြည့်တယ်ပဲဝိညာဉ်ဖြစ်အောင်လှုပ်ပေးနိုင်တဲ့လုံလပြောကပြပါရမရှိဝိညာဉ်ကြည့်ပြန်လဲနိုင်ုံတစ်ပါးဖြစ်အောင်လုပ်ကြိုင်ပေးနိုင်တဲ့လုံလပြောကပြပါရဘာမှမရှိနိုင်ုံတစ်ပါးကြည့်လိုက်ပြန်တော့သလရဏဖြစ်အောင်လုပ်ကြိုင်ပေးနိုင်တဲ့လုံလပြောကပြပါရဘာမှမရှိဟုတ်ကဲ့လားမှန်ပါတယ်ဆရာသလရဏကြည့်လိုက်ကြတော့လေဖတ်တာဖြစ်အောင်လုပ်ကြိုင်ပေးနေတဲ့လုံလပြောကပြပါရဘာမှမရှိဖတ်တာကြည့်လေဝေဒနာဖြစ်အောင်လုပ်ကြိုင်ပေးနေတဲ့လုံလပြောကပြပါရဘာမှမရှိဝေဒနာကြည့်ကြတော့လေတဏှာပြောင်းလုပ်ကြိုင်ပေးနိုင်တဲ့လုံလပြောကပြပါရဘာမှမရှိတဏှာကြည့်ပြန်လည်းဥပါဒံဖြစ်အောင်လုပ်ကြိုင်ပေးနေတဲ့လုံလပြောကပြပါရဘာမှမရှိဥပါဒံကြည့်လည်းပဲကာမဘဝဖြစ်အောင်လုပ်ကြိုင်ပေးနိုင်တဲ့လုံလပြောကပြပါရမရှိဘဝကြည့်ရတဲ့ဇာတိဖြစ်အောင်လုပ်ကြိုင်ပေးနေတဲ့လုံလပြောကပြပါရဘာမှမရှိဓာတိကြည့်ရလဲသရမရဏသောကပိတုဒုက္ခဒေါမနတဥပါယာတဆိုရယ်အကျိုးတရား6ပါးဖြစ်ပေါ်လာအောင်လုပ်ကြိုင်ပေးနေတဲ့လုံလပြောကပြပါရဘာမှမရှိရှိရမရှိပါဘူးဗျာအခုငါပြောလို့ပြောတယ်အဝိဇ္ဇာကြည့်တော့လေသင်္ခါရဖြစ်အောင်လုပ်ကြိုင်ပေးနေတဲ့လုံလပြောကပြပါရဘာမှမရှိပြောတယ်ပြောနေပါပြောတာဝိဇ္ဇာကြည့်ကြတော့လေသင်္ခါရဖြစ်အောင်လုံလပြောကပြပါရဘာမှမရှိပါဘူးဗျာဒီခါရဖြစ်အောင်ဘုရားကတော့ကောင်းပြောတာပြီးတော့ပြတော့ကြာသိတယ်အဝိဇ္ဇာကြည့်တော့လေသင်္ခါရဖြစ်အောင်လုပ်ကြိုင်ပေးနိုင်တဲ့လုံလပြောကပြပါရဘာမှမရှိအဝိဇ္ဇာကြည့်တော့လေသင်္ခါရဖြစ်အောင်ဘာမှလုပ်ကြိုင်ပေးနိုင်တဲ့လုံလပြောကပြပါရမရှိပါဘူးကြာသင်္ခါရကြည့်တော့ဝိညာဉ်ဖြစ်အောင်ဘာမှဒုက္ခကဏ္ဍဘာမှကရှိရတတ်တာဘူးဘာမှရှိရတတ်တာသင်္ခါရကြည့်တော့လေဝိညာဉ်ဖြစ်အောင်လုပ်ကြိုင်ပေးနိုင်တဲ့လုံလပယောကပြာပါရဒီမှဘာမှမရှိဘူးသင်္ခါရကြည့်တော့ဝိညာဉ်ဖြစ်အောင်လုပ်တာကဏ္ဍလောက်ကြိုင်ပေးနေတဲ့လောက်ကြိုင်ပေးနေတဲ့ဗျာပါဒလုံးဝဘာမှမရှိပါဘူးကြာဝိညာဉ်ပြီးတော့နာယုတ်ဖြစ်အောင်လောက်ကြိုင်ပေးတတ်တဲ့ဗျာပါဒဘာမှမရှိပါဘူးကြာလုံလပြောကဘာပြန်မှုကလုံလပြောကဗျာပါဒဘာမှမရှိပါဘူးကြာနာယုတ်ကြည့်တော့သာလနာဖြစ်အောင်လောက်တာကြိုင်တာလူတတ်လောက်ကင်ပေးတတ်တဲ့ဇာဝရပြောတာမရှိပါဘူးကြာ
လောက်ကန်ပေးရတဲ့တက်လောက်ကန်ပေးတဲ့လုံးလာပြောကဗျာပါဒမရှိပါဘူးဆရာလောက်ကန်ပေးနိုင်တဲ့စကားလေးမှမကြားဘူးပဲတခါမှလောက်ကန်ပေးနိုင်တဲ့ဗျာပါဒလုံးလာပြောကဗျာပါဒဘာမှမရှိပါဘူးရဲ့တလုံးပြင်းမယ်ဟိုတလုံးရော့ပြရော့ပြောင်းလို့သာလရဏဖတ်တာဖြစ်အောင်သာလရဏကြည့်ရတော့ဘာသာလရဏဖတ်တာပြောင်းတလုံးဘူးကြီးလားသာလရဏကြည့်တော့ဖတ်တာဖြစ်အောင်လောက်ကန်ပေးနိုင်တဲ့လုံးလာပြောကဗျာပါဒမရှိပါဘူးဆရာဘာမှကြိုင်ကြဗျာပေါ့ဖြုတ်လို့သာလနာကြည့်ဖတ်တာကြည့်အောင်လောက်ကင်ပေးနိုင်တဲ့လုံးလာပြောကဗျာပါဒဘာမှမရှိပါဘူးကြာရဲ့ဖတ်တာကြည့်တော့ဝေနာကြည့်အောင်လောက်ကင်ပေးနိုင်တဲ့လုံးလာပြောကဗျာပါဒဘာမှမရှိပါဘူးကြာရဲ့ဝေနာကြည့်တော့တဏှာကြည့်အောင်လောက်ကင်ပေးနိုင်တဲ့လုံးလာပြောကဗျာပါဒဘာမှမရှိပါဘူးကြာရဲ့တဏှာကြည့်အောင်တဏှာကြည့်တော့ဥပါဒံဖြစ်အောင်လောက်ကင်ပေးနိုင်တဲ့လုံးလာပြောကဗျာပါဒဘာမှမရှိပါဘူးကြာဥပါဒံကြည့်တော့ကာမဘဝဖြစ်အောင်လောက်ကင်ပေးနိုင်တဲ့လုံးလာပြောကဗျာပါဒဘာမှမရှိပါဘူးကြာဥပါဒံကြည့်တော့ကြည့်ထပ်ကြည့်ဘဝကြည့်တော့ဓာတိဖြစ်အောင်လောက်ကင်ပေးနိုင်တဲ့လုံးလာပြောကဗျာပါဒဘာမှမရှိပါဘူးကြာဓာတိကြည့်တော့သရမရဏတောကပရိဒီဝဒုက္ခဒေါမနတဥပယတာဖြစ်အောင်လောက်ကင်ပေးနိုင်တဲ့ဗျာပါလုံးလာပြောကဗျာပါဒဘာမှမရှိပါဘူးကြာအေးဟုတ်ပြီသက်တယ်ငါမေ့ညင်းတယ်နားရလားလေတော့ကရားလို့လုံးလာပြောကဗျာပါဒဘာမှမရှိပေါ့ဘာမှမရှိပါဘူးတလုံးဝချမ်းမရဘူးမရပါဘူးကြာလုံးတတ်တယ်ကင်တတ်တယ်ပြုတ်တတ်တယ်ပြီးတတ်တယ်ပြင်တတ်တယ်ဖန်ဆင်းတတ်တယ်ဆိုတော့လုံးလာပြောကဗျာပါဒဘာမှမရှိပေါ့မရှိပါဘူးကြာရှိဘူးနော်မှန်ပါတယ်အဲ့ဒါလေးတွေတလုံးချင်းရှင်းအောင်စဉ်းစားပြီးလို့စဉ်းစားပြီးတော့မိမိညာနဲ့လဲရှင်းလင်းပြတ်သားပေါ်လာလိမ့်အဲ့ဒါစာထဲစိုက်ကြည့်နေစာထဲမှာဒီတရားတွေပေါ်နေမှမနဲ့ကိုပြန်တရားကိုဘောမတင်တရားမဟုတ်သေးဘူးနော်မှန်ပါတယ်ဗျာကိုဘောတင်မှတရားကိုဘောပြောတရားငါတန်ត្រာကြီးလေတာဒီနည်းတိုင်းလဲနေတာပဲငါတူးနေတာဒီခန်းနေပဲဘယ်ဘဝတုန်းကမှငါမပြတ်သားခဲ့ဒါဖြစ်လို့တဘဝနဲ့တဘဝအကြောင်းပြုလာတဲ့အာယုနာဒီဝီတော်ကုသိုလ်ကအကုသိုလ်ကတရားနှစ်ပါးငါအားထုတ်လို့ငါလှုပ်လို့ဒီဘက်ဘဝမကောင်းကျိုးတွေငါခံရတယ်ဘုဘဘုရားကကုသိုလ်ကံတရားတွေကြိုးစားအားထုတ်လို့ကောင်းကျိုးတွေချမ်းသာတွေငါခံစားရတယ်ငါနဲ့လားနော်မှန်ပါတယ်ဆရာလောက်လားလာပါရဲ့ဆရာအဲ့ဒါအတ္တဒိဋ္ဌိခေါ်ဟုတ်ကလားမှန်ပါတယ်ဆရာအတ္တဒိဋ္ဌိခေါ်တယ်တဲ့ပြုတ်တတ်သောသူရှိခံစားတတ်သောသူရှိဒီလိုလားဒီအတ္တဝါဒဘယ်ကရတယ်လဲမေးသူ့တဘာဝအတိုင်းပေါ်လာတဲ့အတ္တဝါဒကိုနော်မှန်ပါတယ်ဆရာငကိုရဲဒီတိုင်းရှိလုံးလာပြောကကျူးစားအားထုတ်အလုတ်လုံပြီးတော့ယူမရတဲ့အတ္တဒိဋ္ဌိမဟုတ်ပါဘူးလူတိုင်းတရားမှာတရားလုံးပဲအမိဝမ်းကမွေးလာတဲ့အတ္တဒိဋ္ဌိကပါလားပါဘူးလားပါပါတယ်ဆရာအတ္တဒိဋ္ဌိပါလားပါတော့ဟောမွေးလာတာကအတ္တပုထုဇဉ်ဘဝနဲ့မွေးကြတယ်ဘယ်လိုဖြစ်အတ္တပုထုဇဉ်ဘဝနဲ့မွေးလာတော့မမွေးခင်လည်းယုံနာပရမပြသားတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးအမှန်ကတော့ဒီတိုင်းလားမွေးလာတော့ငယ်လေးရှိသေးတယ်အခုနပြောတဲ့အစွဲနောက်ဒီမမတော်တော်လေးမှတ်တတ်တဲ့အချိန်ကစားအဲ့ဒါနဲ့အဖေအဲ့ဒါနဲ့အမေဒါနဲ့မိကြီးဒါမိတွေးပါကြီးပါတွေးဦးကြီးဦးလေးဒါအကူအမဒါကအရက်သေးကမိတ်ဆွေတင်ကရက်ရွှေရမျိုးဒါဘလူဒါဘဘဝသမီးအသီးရချင်းလူကြီးများသိကြပြီးတော့တက်မြောက်လိမ္မာလားမှတ်ဘူးလားမှတ်ပါတယ်ဆရာအဲ့ဒါလူကြီးခေါ်တာပေါ့နတ်ကြတော့ဘယ်လိုနေတဲ့ဓမ္မကြတော့ဘယ်နဲ့
era già lo qui corre da già nuova corre ciao biro man nai ne yari ciao biro tin ja biro clear di sin khare mat di ne ma ka do ja ro era nga ku era me ku corre da gaung le chi ye long ye ko era account the corre ti dia ban corre ne tin ja biro clear mat nai ne ayu sa mat la ro adda deji ya muiri ya para de tiya pi no mama le sai para ni adda deji wara di dai ni ja edi lo kawadi ya sa bi do phaya thong sait de kabari mananya di lo nga zwe puggu zwe drawa zwe adda zwe ne ni de athe ma do phaya put no mamu le de mamu bi le de ju de bi do loka yi put ni ja de phaya lin 6 ju ah no mama le sai abi di wara de cha ho ja pyo ja atta wara atta deji de atta kaung li tandra asa de ya ka ne jaung atta kaung li ya kaung amyu pung san amyu pyong la da di atta kaung li be yong ji mu ya no mama le sai wara de pya nya ho ja pyo ja ro ba phit le so ro atta loka yi phit do bia gro mya put no mu mi ga adda loka yi phit adda wara zwe ne adda deiti ye ye le da ya andi bu do ayan logo loka ji di andi bu do amai maung ati da phi mai de loka maung de loka me de loka ba ma amang ko we ba mi ti nai ne yan so ma si ja bu deဟုတ်လား mama le sai ဗိုက်ထားရပေါင်ထားရမဲတာထူးသေးတယ် မထူပါဘူး ထူးမောဟဘုကလာတာဒါကြောင့်အန္တလောကအန္တိဘူတော်အယံလောကောတနုကိတဝိပတ္တိဆိုတာကအဲ့ဒီအကန့်လောကအမိုင်လောကကြီးထဲမှာမပြောပါတော့သောပုဂ္ဂိုလ်လောက်သာလေအမြင်မှန်ကိုသိသွတ်နိုင်တယ်နော် mama le sai ကျန်တာရထင်း냐မို့ကွာမယင်မတွန်းနိုင်တို့လောက်တော့သိုးရနေတော့အမိုင်လောကအမှောင်လောကအကန့်လောကကြီးထဲမှာတို့ကိုယ်တော်မြတ်ကြီးရဘောဓိပင်နဲ့ရွှေပလင်အောင်မြင်တော်မူတော့သတ္တဝါများကိုရှင်ဝေသားကသနာတော်မူပါဖြင့်ငါဖရာပြောင်းကျူးစားလာဖရာတော်ဖြည့်ပေါ်ငါအလိုတော်ဖြည့်ပေါ်သတ္တဝါတွေကယ်မမှာပဲလို့သတ္တဝါတွေရဲ့အစ္စာပြကြည့်လိုက်တော့လောကကြီးအကန့်လောကကြီးဖြစ်အမိုင်လောကအမောင်လောကကြီးဖြစ်အမောင်တို့ကသိကြီးအမောင်တို့ဆိုတာဝိဇ္ဇာတူရဲ့သိကြီးငါဖရာကိုယ်တော်များဟောမယ်ပြောမယ်တရားကအမတန်မှသိမ့်မွေ့နူးညံ့သိနိုင်တဲ့မြင်နိုင်တဲ့ဘောတရားသူတရားမြတ်ကဖြစ်နေတတ္တဝါရဲ့အစ္ဆဒတဏ္ဍဖုံးလွှမ်းထားတဲ့မောဟအပိုက်ပေါင်းကြီးကအာကြီးဘယ်နည်းနဲ့မှငါဟောလို့သဘောပေါက်မယ်မဟုတ်ဘူးလို့ဘုရားမြတ်ဒီနေရာတတ္တဝါရဲ့ဇဲ့ကြောက်ရွံ့တာနဲ့မဟောတော့ပါဘူးဆိုရင်နောက်တွန့်တော်မူရှာနော် mama le sai ဘုရားတော်စိတ်ပြထားတဲ့လောကကြီးကြောက်စရာကောင်းဖို့သေချာကြည့်ဒီစကားဒီစကားကိုရောမြတ်နောက်တွန့်တော်မူရဲ့တဲ့တတ္တဝါတို့မောဟဇဲ့ကိုကြောက်ရွံ့လို့နောက်တွန့်တော်မူဒီတော့မှတို့သာမတိဇမအစိုက်တော်နတ်ဇမအပေါင်းတွေစူပေါင်းပြီးတော့တောင်းပန်ကြတယ်အကျိုးအကြောင်းပြောပြပြီးတော့အရှင်ဘုရားဒီတိုင်းသာအရှင်ဘုရားစိတ်ပြက်လို့မခေါ်တော့ဘူးလို့ဆိုရလို့ရှိရင်တတ္တဝါများဒီထောက်ရတရားရဖို့အလုံးမခဲပါဗျာဒါကြောင့်အရှင်ဘုရားဆင်ញတော်မူအောင်ဗျာတတ္တဝါများဒီအလုံးသောတတ္တဝါများဒီအကုန်လုံးအမိုက်အတိရလို့မဆိုလာသေးပါဗျာအတိတဏ္ဍရဘွားပေါင်းများစွာကစူပေါင်းစည်းမှုအားထုတ်ရသောပါရမီရုပ်ပြပြီးပုဂ္ဂိုလ်လည်းရှိပါလိမ့်မယ်သို့မဟုတ်အလတ်တန်းစားပုဂ္ဂိုလ်လည်းရှိပါလိမ့်မယ်လူသေးသောပုဂ္ဂိုလ်လည်းရှိပါလိမ့်ပါရမီလုံးလုံးမရှိသောပုဂ္ဂိုလ်များလည်းရှိပါလိမ့်မယ်ပါရမီရုပ်ပြပြီးပြည့်စုံပြီးပုဂ္ဂိုလ်ကြလို့ရှိရင်အရှင်ဘုရားတရားနာလို့ရှိရင်မုတ်ချကျွတ်တောင်းဝင်ပါလိမ့်မယ်ပါရမီအလတ်တန်းစားပုဂ္ဂိုလ်ဖြစ်လည်းရင့်ကျက်တော်ဘဝရောက်ပါစေပါရမီလူတဲ့ပုဂ္ဂိုလ်ဆိုရင်လည်းတတဲ့သစာရဘိုးတိုးပြီးရင့်ကျက်တဲ့အခြေအနေရောက်ပါလိမ့်လုံးလုံးပါရမီမရှိသေးသောတတ္တဝါမှန်ခဲ့သူလို့ရှိရင်ပါရမီအဖြစ်ရောက်ပါလိမ့်မယ်ခင်ဗျာ
Najama Bounty Wamiro, a Jojo Shogdalu, Uromia Pian singing on Bude, Hopi Dabe, Isra. A coolie Giledo, Anda Local, a my loga, upon loga, through a wizard, Boundary, eminent Timalu, Naguromia. Bembayo, Moyo, get boom you so, Na Chow. Mahoro Vaulo, now do me there. Najama Bounty Leotares, Rari, Pian Down, you singing Sinaro Mue Kajaro. Hopi, Baja, he Badwadi, he's the one that Subao Pila Yabobu. A Didanandra Boabombiazwa, Sandra Siliazwa, Lani Jaro. Barbi Zizia Bida Poku, Leve, Mocha Pamare. Barbi Aladanza to the Pogule Pama, Barbi Nubire to the Pogule Pamare. Barbi Lolo Masidebu to the Pogule Pamare. Ay leyo leadership nega gaguro be diaro emanama aplike emanama nene emanama kekere diaro sini ngazal barmi jike bida pogule twige do oze naze yoze mabe bandra wedu ateke luke ne aju diari shiba bide barmi alla danza pogu suru shine athe danza yausi nainde Barmi knew the Bogo Killer, Barmi in Yazachi, Yoki, Barmi Lulu Machine Bogo Killer, Barmi a bit the Pissit 9 days, a June Yavi, the job of Yagro and Leka Miro. Yai and Yaki Taju Sumaro, we Hogela, my mother said, Eragi. I found we pony, I may loga. A man loga, among loga lesro. At that day, you are moody, at that loga icon, at that very no. Mamma said, look it. Saya just a Jakuromia. At that loga in the Yezen Doni look. Another to the London, the Pukunum, Piazidum. To Yagromaka, another Waracha, another Daya. Now, Mamma said, say that to the me, they know the Sandra Assesega. Tamare Mala Jare. Atta Wara to the Teagia. Lala Mambobu, Lala Mamasibu. Ta Ada de Kore. Nadia Gromia Chata and Lanze, Vivica, singing Sinzatija, Lainaja, Chindoja. Another Warako. Another Teagi. Another, no? Mamma said, Taya. So Gromia Bori with a Shibli Yara Mubi and now Payati Young. Sadoamia Coca, Ningane, Kate no Melu, Piano, Taiboy Pilu. Atan, another Taiboy. Habla, Mamma said, the Tulania Gromia, another lended Makanayo, lended Cha, Gromia Pe Paramuja, Paula, Mamma said, another Mammy Hair, another Durama Hobi the head. The Tule Bene died Werema, Tarn, Adane, Jaboya, Adama Manha. I dare Sigu Beni Daga, Megli Godala Burana Kadava, Asachi do, Payama Burgia, Payalu Samotare, Paya Chautua, the Atta Warabu, Abi and the Abi Hotel. Tubia, another day of Forum Kaja, the Tanai Tombolaro. The Poguri, you are a Mama Ayam Payamada Penny. Tavana Rodun, Sayamagun, Tavana Bairiga Buguko, no? Mamma said, Tavana Bairiga Tetia Kanko. Tavana Timba Kainari. Tubia Gromia Siwa, Tavana Siwa Mabau. Tadana Bairiga, Tadana Tiemba. Any dainty a peck and that quarter, a dainty bound you in the Pugumia. To dainty you are a artist, made a Pugumia. Louis Sana artist. Atta Pekani, Sigu baby, or Atta Chaumu. Wara artist Tubia. Na Arti, Fatawamia, Jungi Jet. Namiga Ada. Sayan would be Ada, Ni would be Ada, Karaka Ada, Wurika Ada, Tetaraka Ada. Shall you? And a Payale de Tubia. Now, Mamma said,
Payanya Payalay, Turu Horde Tiari. Adinya Mabizu Boguria, Duru Homalu Sika. They are Tulu Yaban, Wallajara, Wizi, the Yoruba. No, Mamma Reza. Siamale Jausia, Siamale Jausia, Dado, Sia Sita Mejalochi, a chain a year, Conte card, Majala Cecilia. Yan Biro. Nametuela Hola Yamani. A Sita Mine, to Ruben Layer. Naudova, a low duty in a Baboli. Sia Uzi Jalatan and Barbara. Said about, no? Mamma Reza. Sia Zulu at the okay for a mover. Somehow my sinner to go you call boy. No, Mamma Reza. Who be not a good secret that you are going to call on. That's my sinner, no. Mamma Reza. Tu see to let down like Waya. Tu believe I let down like Waya. No, Mamma Reza. Come on, do the body let down, time Baboli. Georgia don't want to know. Sing it in a look at. Maybe the message is in it. Bobby Litway, we are paying a bit at the linear. A big ammonia linear. What the ladder del Dunia, such a drita. Such a del Lindogi. Dr. Khan, Young Khan. In the machine, take county, Yaya Malay. I believe I saw your old bow. Don't hear them look about, now you know. Mamma Reza. Changes is a penny and energy to people, the kind. And I am here, see that there's here. Those who are going through a chain, a year, cold, a big tire. A chain or here, a chain of any you have. Do ye that one Nale? Do come up and do wrong. Ila of the Mario Pinago. Do they have a little see you? They will say, maybe I'm like Yogi Lama, who was he got, no? Mamma Reza. Kaya, who you're making what I put in a catava, Chaido. Child of Payagi, the Coco, Payamo, when a Payatamo, Loga Payamo, Pondiro, look at the lonely. I Yogi Leja, I think I'm Baja, the Bokumia. Bigo Sika di Lejaro. They don't do Mago do Kara of Wall, through Bioli. Jojo de la Cide. Through Mago Group of Wall. Pune, Pesa Comorizin looked at a group namely. Havana, Mamma Reza. who Pesa Kazana over. Pune, he said, Pesa looked at a Dumadi. Ah, no. Havana, Mamma Reza. but the Tu me cao tu trên này tu bỏ qua mới cũng nó thì ra lại cả rồi. Tu me cao cô du về, tu abi để đi thôi. Tu me cao gì cô du làm tu, nó. Em nói lấy cháu trẻ con, em nói lấy tuổi gì na ra lấy con, ta rằng xe bao nhiêu mà đã để, aku jadi cháu con tu phải phụ nữ để khám Nam is in the one that I did tell about a two body about. Hello, Yadrin. They don't the young account. Have you arrived at Uzi Station Wajali? No, Mamma Reza. Adawaramula. Adawara. Daya. Lavana Bairiga, take you to Chansa Abo. Take you a Prikapa at Dako. Idia Tanya the man. Toro Babula. Mamma Reza. They let you are take you a baby live. They now be up in a Duru Mola. Mamma Reza. The Nana go where? Yora. Haragua. I see how you do. Then I'm taking a Dulumula. Mamma Reza. Made a 2 days. The 2 hours. Eh, oh, by the way. You die, and I just got on the page of my. Ada Buddhism Bulaha. Under Buddhism. Under Buddhism, other what I'm seeing you have la. You are. Eh, see it. I do. That they dear Brinkaba. They dear a very been that hill. Come down, Yoga. Now.